Hello Summer Outfit လေးရဲ့ Food Tutorial ပါရှင်။အရင်ဦးဆုံးပိတ်စာလေးကိုနှစ်ထပ်ခောက်လိုက်မယ်။အဲ့ဒီရဲ့အခြေက9လက်မှရှိရပါမယ်။ပြီးရင်တော့ကျွန်မပြထားတဲ့အတိုင်းအခုလိုတစ်လက်မှခွဲအမှတ်ကလေးမှတ်ပါ။အဲ့ဒါလေးကိုမှအခုလိုမျိုးခောက်ထားလိုက်မယ်။ပင်အကလေးနဲ့ထိန်းထားပါမယ်။ပြီးရင်တော့များပြထားတဲ့အတိုင်းအပူဘက်ကနေ9ခွဲယူမယ်။6လက်မှဆင်မယ်။ဘေးမှာက1ခွဲကျန်ပါမယ်။အခုမြားကွေးလေးထိုးပြထားတဲ့နေရာလေးကိုလက်ကလေးဒါမှမဟုတ်ရင်ပေကွေးလေးနဲ့ပဲဝိုင်းလိုက်ပါပြီးလို့ရှိရင်တော့ညှက်ချလိုက်ပါရှင်အဲ့ဒီညှက်ထားတဲ့အရွက်လေးအတိုင်းကိုပဲနောက်ထပ်ပိတ်စာထပ်ပူပြီးတော့အဲ့လိုပုံစံတိုင်းပဲတပုံစံနဲ့နောက်တစ်ရွက်ထပ်ညှက်ပါမယ်ကျမကဒီမှာတစ်ခွဲခောက်စာမပါဘဲနဲ့12လက်မှယူထားတယ်ဒါပေမဲ့ကိုကလေခေါင်းဝဲအရှိလေးကိုဒီထက်ရှည်ခြင်းနဲ့ပိတ်စာလည်းလောက်တယ်ဆိုရင်18လက်မှ19လက်မှထိယူလို့ရပါတယ်ရှင်ပြီးရင်တော့အနာကိုဖို့အတွက်ပိတ်စာအဆွေသားလေးလိုပါတယ်အကျယ်က1လက်မှနဲ့2စိတ်အရှိက19လက်မှပါအဲ့လိုကျိုးလေး4ချောင်းလိုပါမယ်ရှင်အဆွေသားနဲ့ပတ်သက်ပြီးတော့အရှိဗီဒီယိုမှာပြောပြခဲ့ပူပါတယ်ပြီးရင်တော့အိတ်ကျိုးလေး4ချောင်းကိုအခုလိုမျိုးလေးမိဘူးဖိပါမယ်အဲ့ဒီ1လက်မှနဲ့2စိတ်ကျိုးလေးကိုဟိုဘက်3စိတ်ဒီဘက်3စိတ်စီမိဘူးချိုးပါမယ်ရှင်အခုလိုမျိုးလေးရမယ်အဲ့ဒါဆိုရင်တော့စားချိုးလို့ရပါပြီအခုများပြထားတဲ့နေရာလေးကအရှိဆုံးမှာပထမဦးဆုံး1လက်မှခွဲမှတ်ခဲ့တဲ့နေရာလေးပါအဲ့ဒါလေးကိုမှခောက်ချိုးပြီးတော့ပင်အကလေးနဲ့ထိန်းထားပါမယ်ပြီးရင်တော့အဲ့ဒီ1လက်မှခွဲကိုမှ4စိတ်4စိတ်4စိတ်3ခါအခုလိုမျိုးလေးမြင်းလေးဆွဲလိုက်ပါမယ်ဒီနေရာမှာကျမကအလဲချောင်းလေးကိုလေးစိတ်ထားတယ်ဆိုတာကကျမသုံးမဲ့တည်ချိုးပြားလေးကငါးမှုလို့ပါတကယ်လို့ကိုကအိမ်မှာတည်ချိုးကတစ်လက်မှပြားရှိတယ်ဆိုလို့ရှိရင်အလဲနေရာလေးကိုတစ်လက်မှထားပေးရမယ်အဲ့ဒါမှတည်ချိုးထည့်လို့ရမယ်နော်တည်ချိုးလေးရဲ့အရှိကတော့6လက်မှခွဲယူထားပါတယ်အဲ့ဒါဆိုရင်တော့ခုနကအလဲကိုလေးစိတ်ဟာခဲ့တယ်နော်အဲ့ဒီအလဲမြင်းချောင်းလေးကိုအခုလိုမျိုးချိတ်ကလေးနဲ့တည်ချိုးလေးထည့်ပါမယ်ဒီမှာလေကျမကချိတ်ကလေးကတော့အိမ်တိုင်းမှာအလွယ်တကူရှိတာမို့လို့ချိတ်ကလေးနဲ့ထည့်ပြတာပါတည်ချိုးလေးဆုံးကန်နေကြရင်လွတ်မသွားအောင်လို့အခုလိုမျိုးချိတ်ကလေးနဲ့ဒီဘက်ထောင်းကနေဆွဲထားမယ်ဟိုဘက်ကိုစက်တိုက်ထည့်သွားပါမယ်ဟိုဘက်အစွန်ကိုလည်းအခုလိုပင်အကလေးနဲ့ထိန်းထားမယ်ပြီးရင်တော့လေအိတ်ထောင်းလေးနှစ်ပတ်ကိုဆက်ကလေးနဲ့နင်းထားပါအဲဆိုရင်တော့တည်ချိုးလုံးဝမလွတ်တော့ပါဘူးအခုလိုမျိုးလေးရပါမယ်ရှင်ဒါပြီးပြီဆိုရင်တော့လေဘေးနားလေးတွေစကုတ်တော့မယ်ဒါခုနကမိဘူးချိုးထားတဲ့16လက်မအရှိပါအဲ့ဒါလေးကိုအခုလိုမျိုးပင်အကလေးတွေနဲ့ပဲထိန်းပြီးတော့ရထားမယ်ဒါကတော့လေဘီဂနာလေးတွေမချုပ်တတ်မှဆိုလို့လက်မနိုင်မှဆိုလို့ကျမကပင်အကလေးနဲ့အသေးစိတ်လေးလုပ်ပြတာပါတကယ်လို့ကိုကဒီနေရာလေးကိုကွတ်တာကျွမ်းနဲ့ချုပ်တတ်တယ်ဆိုလို့ရှင်လုံးကိုပြကောအဆင်ပြေသလိုကွတ်နိုင်ပါတယ်ရှင်အခုကျမလက်ကလေးနဲ့လည်းညွှန်ပြထားတယ်ပြီးတော့မိဘူးချိုးထားတဲ့အခုနေရာလေးကိုဖြည်းဖြည်းချင်းစီနင်းသွားပေးပါဒီအကြောင်းလေးပြီးသွားရင်တစ်ဖက်လှန်ပြီးတော့အခုကျမလက်ကလေးနဲ့ပြထားတယ်အဲ့ဒီအတိုင်းလေးကိုပဲလက်နိုင်ရင်တစ်ခါလေးချုပ်ပါလက်မနိုင်ရင်အခုလိုပင်အကလေးတွေနဲ့ထိန်းပြီးတော့ချုပ်ပါတချောင်းလုံးကိုပင်ကလေးတွေနဲ့ထိန်းပြီးပြီဆိုရင်အခုလိုမျိုးလေးရပါမယ်အဲ့ဒါလေးကိုမှအပေါ်ကနေပြီးတော့တချောင်းချုပ်ပါမယ်ရှင်နောက်တချောင်းချုပ်ပြီးဆိုရင်တော့ခုနကချုပ်ထားတဲ့ချုပ်သားလေးတွေကိုကျမကအမြဲတမ်းလက်ကလေးနဲ့ဟိုဘက်လေးကိုတွန်းထည့်တာတွေ့ရပါလိမ့်မယ်အဲ့လိုထည့်ခြင်းအပြင်လေကိုချုပ်ထားတာလေးကလည်းတက်တက်ရရဖြစ်တယ်လို့ကိုယ့်ရဲ့ကွတ်ထားတဲ့အစာလေးကလည်းဖောင်းဖောင်းလုံးလုံးလေးရပါတယ်အခုလိုမျိုးလေးတွန်းထည့်ပေးပါရှင်ကိုရဲကုတ်ပြီးအပေါ်ကကြံတဲ့ဂျူးစာလေးတွေကျမက16လက်မှအရှိထားခဲ့တော့အဲ့ဒါလေးကိုစုံတဲ့အထိအခုလိုမျိုးလေးနင်းသွားပေးပါပြီးရင်တော့ကျမကပို့ထားတဲ့အစာလေးပေါ့နော်ထာဝယ်ရဲ့ဘေးသားလေးတွေပို့ထားတယ်အဲ့ဒါလေးတွေကိုချီကျဲလေးနင်းပါမယ်ကျမကတော့ဒီဆက်ကလေးနဲ့ဆိုရင်နံပါတ်30နဲ့နင်းနေဆက်တိုင်းမှာချီအကျဲပါတာမို့လို့အဆုံးထိချပြီးတော့နင်းပါရှင်ချီကျဲနဲ့နင်းပြီးတာနဲ့အခုလိုလေးရပါပြီအဲ့ဒါလေးကိုမှအပေါ်ကိုရဲနဲ့တွဲမှာဆိုတော့နည်းနည်းလေးအချင်းကျဲအတွန့်လေးတွေကို adjust လုပ်ပါမယ်ပြီးရင်တော့အခုလိုပြထားတဲ့အတိုင်းအပေါ်အောင်နှစ်ခုကိုဆက်ပါမယ်ရှင်ကျမကလေအခုလိုချုပ်တဲ့နေရာမှာနှစ်ဖက်လာနီးငုံချုပ်တဲ့နေကိုတုံးထားပါတယ်။ဘာလို့လဲဆိုတော့ကျမမှာဓာတ်ဆက်မရှိလို့ပါ။ဓာတ်ဆက်ရှိတဲ့သူတွေကတော့တစ်ချောင်းချုပ်ပြီးဓာတ်ဆက်နင်းလိုက်ရင်ရပါတယ်။ဒါကတော့လေချုပ်ချောင်းအနေထားအတွင်းပြင်ကိုပြပေးတာပါ။ပြီးရင်တော့အောက်နားလေးကိုအခုလိုမျိုးလေးခောက်ပြီးတော့ဆက်ကလေးနဲ့နင်းပါမယ်။ပြီးတော့လေကျမပြောချင်တာကကို့မှာကဆက်မစုံလို့ပစ္စည်းမစုံလို့ဆိုတာကလေတကယ်လို့စုံရင်တော့ပိုကောင်းတာပေါ့နော်အခုလိုမျိုးပစ္စည်းမစုံရင်လည်းအဆင်ပြေအောင်ချုပ်လို့ရတယ်ဆိုတာကိုပြောပြချင်တာပါအားလုံးကုတ်ပြီးအနားခောက်ပြီးဆိုရင်တော့အင်ချီလေးကဒီလိုလေးရပြီအဲ့ဒါလေးကိုမှဘေးပူးလိုက်ပြီးဆိုရင်တော့အင်ချီလေးကပြီးသွားပါပြီရှင်ကျမရဲ့သမီးလေးကတော့တစ်နှစ်ရှိလာပါသမီးလေးကအရက်ရှိရဲထဲမှာပါတယ်ဒါကြောင့်မို့လို့ဒီအင်ချီလေးကတစ်နှစ်ခွဲကနေ2နှစ်ခွဲ3နှစ်လောက်ဘေဘီလေးတွေထိအဆင်ပြေမှာပါကျမချုပ်ပြထားတာလေးကိုသဘောကျရဲဆိုရင်တော့ like and subscribe လေးလုပ်ပေးပါအောင်เนาะနောက်ဗီဒီယိုမှာပြန်တွေ့ချင်ပါတယ်ရှင်